လုံးမဲမြင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းလေးကိုကြည့်ရမယ်ဆိုရင်တော့ Premier League ကနေတလာတာအတွက်အကောင်းဆုံးဘောလုံးသမားစုတွေရဲ့ပနမားစင်ကိုထုတ်ပြန်ပြင်ညာလိုက်ပြစ်ပါတယ်ဆိုတော့ပြီးခဲ့တဲ့နိုဝင်ဘာလအတွင်းမှာ Chelsea ပြတဲ့ကစားသမားတွေအများကြီးတက်က EA Sports ရဲ့တလာတာအကောင်းဆုံးဘောလုံးသမားစုပနမား6ရောက်ပေါ်ပြသဖို့ထုတ်ပြန်ပြင်ညာခဲ့တယ်ချော်စီတင်းရဲ့ဘန်ချီဝဲ Manchester United ရဲ့ Bruno Fernandes Aston Villa ရဲ့ Jack Grealish Tottenham Hotspur Premier League, YB League, Wasan ရဲ့နောက်ခံလူ Openner နဲ့ဒီ Southampton ရဲ့အသင်းကောင်းဆောင် Jaim Warprops တို့ပဲဖြစ်ပါတယ်။သူတို့၆ရောက်ကတော့ eSports ကရွေးချယ်တဲ့ Premier League ရဲ့တလာတာအကောင်ဆုံးဘောဓမာစုကိုရွေးချယ်ခံရမှာလည်းဖြစ်ပြီးတော့ဘသူရွေးချယ်ခံရမှာလဲကစိတ်ဝင်စားကြပါ။အချိန်နှောင်းမှပဲတလာတာအကောင်ဆုံးနီးပြစုအတွက်ပနားမ၄ရောက်အစင်းကိုထုတ်ပြန်ပြင်ညာခဲ့တဲ့ ဆိ so, no, no, ုတော့နိုဝင်ဘာလအတွင်းမှာအကောင်ဆုံးစွန်းဆောင်းပြခဲ့တဲ့ညပြနေတဲ့ Chelsea ရဲ့ Fred Lambert, Tottenham Hotspur ရဲ့ Jude Bellingham, West Ham ရဲ့ David Moyes နဲ့ Manchester United ရဲ့ Ole Gunnar Solskjaer တို့ပေါင်းဝင်ကြတာပါပြီးခဲ့တဲ့ Champions League ပွဲပြီးမှ Barcelona အသင်းရဲ့타이စီမိုဟောင်း Neymar ကသူ့အနေနဲ့ Messi နဲ့တွဲကစားချင်တယ်လို့သူဆိုခဲ့မှုတဲ့အဲ့ဒီ match တစ်ခုကြောင့်ပဲ PSG အသင်းက Messi ကိုစိတ်ဝင်စားတယ်ဆိုပြီးသတင်းတွေတောက်လျှောက်ထွက်နေတဲ့အချိန် Man Utd ဒီပိုတီပိုသတင်းသားရဲ့ဖော်ပြခြင်းရာ Paris Saint-Germain ရဲ့타이စီမိုဟောင်း Neymar ကတော့ มาชิโกขอเบ้มาตาตูนีเน่สาโจติมาละแมทโทเมซูบิโรพีเอสจีทีมกูพยายามไปไล่บาร์เด တစ်ခါပြီးခဲ့တဲ့တပတ်ကြောကမှာကမ္ဘာ့ဘောလုံးလောကကိုခွဲခွာသွားတဲ့ဂန်နိုဝင်းလက်ဂျန်ဒရီစားမှကြီးဒီယေဂိုမာရာဒိုနာကိုဂုံပြူတဲ့အနေနဲ့သူ့ရဲ့ကလာဟောင်းနာပိုလီအသင်းကတော့သူ့ရဲ့စတေဒီယိုဆန်ပေါလိုတွင်ကြီးကိုအမြီးပြောင်းလဲလိုက်ပြီးဖြစ်ပါတယ်နာပိုလီအသင်းကစတေဒီယိုဆန်ပေါလိုတွင်အစားစတေဒီယိုဒီယေဂိုအမန်ဒိုမာရာဒိုနာတွင်အဖြစ်ပြောင်းလဲတတ်မှတ်ခဲ့တာပါဆိုတော့ဒီလိုမျိုးပြောင်းလဲရှိခဲ့တာက ဒီ legendary xama တွေကိုဂွန်ပြူရဲ့အပြောင်းလဲကအရင်က IS မှာလည်း Union Crete Arena ဆိုပြီးလိုရှိခဲ့ပါတယ်2016ခုနှစ်မှာတေဆုံသွားတယ်နမေဂျို dash legend xama ကြီးကိုဂွန်ပြူတဲ့အနေနဲ့ IS အသင်းက Amstad Arena ကိုပြောင်းပြီးတော့ Union Crete Arena ပြေး2019ခုနှစ်မှာပြောင်းခဲ့ပူလာပါတခါစီဒီအသေးသေးကလပ် Juventus အသင်းကလည်းပြီးခဲ့တဲ့နွေရာသီအပြောင်းအရွှေ့တုန်းကဘာစီလိုနာရဲ့တိုက်စစ်မှူးဟောင်း Luis Suarez ကိုခေါ်ပိုးလောက်ခဲ့တယ်အဲ့ဒီအချိန်မှာ Suarez နေတဲ့ Juventus ကိုပြောင်းဖို့နီးစက်ခဲ့ပြီးမှာမထင်မှတ်ပဲအီတလီ ဒါကနိုင်ငံသားစစ်စစ်တဲ့ TTC ရှစ်ဆောင်မှုပဲတခုဖြေရတယ်။အဲ့ဒီမှာလူးဝိစ်ဆိုရန်စကိုအောင်ဖို့အတွက်ကိုတေချာဆက်တက်လုပ်ခဲ့တယ်ဆိုပြီးတော့ Juventus ကဆွဆွဲချင်းခံထားရတယ်။အခု Juventus ကအဲ့ဒီကိစ္စကိုဖြေရှင်းနေရပြီဖြစ်ပါတယ်။တခါကမ္ဘာ့ဘောလုံးပွဲချုပ် FIFA ကတော့ဗာပြောလဲဆိုတော့နိုင်ငံတကာမှာကျင့်သုံးနေတဲ့ VR System ဟာဘောလုံးလောကရဲ့တခုကိုပျက်စီးသွားစေတယ်အဓိကဖြစ်สิ้นဖို့ဘူးလို့ဆိုလိုက်တယ်။အဓိကက VR ကြောင့်ဘောလုံးလောကကြီးပျက်စီးသွားတယ်ဆိုတော့ကိုသူကလက်မခံဘူး။ FIFA ရဲ့ဥက္ကရာကိုယ်တိုင်ကပြောတာက VR ကို ကန်တွဲရမာအတုံးပြတဲ့တာဝန်ရှိသူတွေရဲ့စွန့်ဆောင်ရတာအကြီးကားဖြစ်ပြီးတော့ဗီဟာဘိုလုံလောကကိုပျက်စီးစေတာထက်တာဝန်ရှိသူစွန့်ဆောင်သူတွေရဲ့ဆုံးဖြတ်ချက်ကသာအကြီးကားဖြစ်ပြီးတော့ဒါကိုတေချတမတမတ်ကန်တွဲဆောင်ရွက်တဲ့နေဆိုပြီးတော့သူကပြောခဲ့တာပါဒီခါဆောင်တန်းအသင်းမှာဒုဒိန်ယာခွဲစိတ်ထားတဲ့သူတို့ရဲ့တိုက်ရှိမှုဒန်နီအင်းစ်လီဂျင်ကံပြောင်းစနေပါပြီ၂၈နှစ်ွယ်ရှိတဲ့အင်းစ်ကဒုဒိန်ယာရသွားပြီးတော့အစထံဘီလာနဲ့နိုဝင်ဘာ၁ရက်နေ့တည်းကဒဏ်ရာရနေတာပါဆိုတော့တလကြာဒဏ်ရာရပြီးတော့ training ပြောင်းစပြီနော် ဆောင်းတန်းရဲ့ပွဲစဉ်တွေကိုကြာမီချိန်ထဲမှာအင်စျာရောက်ပြောင်းလဲပောင်းတော့မှာဖြစ်ပါတယ်။ဒီချိန်ထဲမှာပေ Real Madrid အသင်းကလည်းအတင်းကောင်းဆောင် Sergio Ramos ပြန်ပါနေပြီ။ Ramos ကတောက်ကြနေကလီဂျင်ကအစီစဉ်မှာ Real Madrid အသင်းနဲ့တွေ့ခဲ့တယ်။ Real Betis ကတော့ဆဗီယာနဲ့ La Liga ပွဲအပြင် Champions League မွန်ချန်ဂလာပတ်နဲ့ပွဲကိုအဓိကပြစ်မှတ်ထားနေတယ်။ဒါဆို Sergio Ramos ကိုအမြန်ဆုံးပြန်သုံးနိုင်ဖို့ Real Betis ကကြိုးပမ်းနေပြီးတော့ Ramos ကိုတိုင်ကလည်းအသင်းရဲ့ခံစစ်ပိုင်းကိုဥဆောင်ဖို့ရှိနေတယ်လို့ဆိုရပါ။ဒါက Chelsea ကတော့ဒုမား ပါပါရီဇာဘလာဂါကိုရောင်းထုတ်ဖို့ကြိုးပမ်းနေပြီဖြစ်ပါတယ်။ကမ္ဘာစံချိန်တင်ဈေးနဲ့ခေါ်ထားတဲ့ခပါကိုချယ်ဆီဘက်ကလုံးဝကိုအမားတွေဇက်တိုက်ကျူးလွန်လို့သူ့ကိုအရန်ဖြစ်ထားရတယ်။လက်ရှိပါတော့မန်ဒီကအကောင်းဆုံးစွန်းဆောင်ရီကိုစွန်းဆောင်နေပြီပဲ။ခပါကိုချယ်ဆီကပေါင်တန်80ကျော်ပေးထားရပြီ။သူတို့အနေနဲ့ခပါရီဇာဘလာဂါကိုပေါင်တန်30လောက်ရရင်ကိုပဲရောင်းထုတ်ဖို့ရှိတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။ချယ်ဆီရဲ့နည်းပြဖရန်လမ်ပါကကတော့ဒုဒိန်ရပြန်ကောင်းလာပြီးအသင်းအတွက်ပြန်ကစားပေးနိုင်တဲ့လူငယ်ကစားသမား Ali. गेमो အတွက်ဒီနေ့ယာစီအတွဲမှာနေရာပေးသွားမယ်လို့သୂထားတယ်။ गेमो အနေနဲ့ဟိုတနေ့ကကစားခဲ့တဲ့ချန်ပီယံလိဘွဲမှာအပိုင်းလေးပေါင်ကစားခဲ့ရလို့အနာဂတ်မှာလဲချယ်ဆီရဲ့ဘွဲတွေနေမှာသူပေါင်ခွင့်ရဖို့အခွင့်အရေးရှိတယ်။ဆိုပြီးတော့လန်ပါကပြောထားသလိုစကော့တလန်လူငယ်ကစားမကတော့လက်ရှိမှာဒူးတိုင်ယာကတက်တာလာပြီးတော့ချယ်ဆီရဲ့ပွဲစဉ်တွေကိုပြန်စားခွင့်ရနေတာပါ။ဒါကြလီဗာပူးအသင်းရဲ့နီးပြားယာကင်ကတော့ပရီးမီးယားလိမှာလက်ရှိချိန်တိလုံးဝမလျှော့သေးတာကကစားမ9ရောက်လဲလေခွင့်ရဖို့ပဲ။ဆိုတော့အခုပွဲချက်ကာလာတွေမှာရော ဒီနောက်တစ်ခုကကစားမအတွေဒဏ်ရာတွေပြဿနာတွေတောင်ချောက်ဖြစ်တဲ့အခါမှာရာဂန်ကလော့ကပရီးမီးယားလိဂ်ကို၅ရောက်လူစားလဲကွင်းပြန်လဲပြောင်းပေးဖို့တောင်းဆိုထားတယ်။လက်ရှိချိန်ကြီးနေတဲ့သူကပရီးမီးယားလိဂ်တာဝန်ရှိသူတွေကိုခရစ်ဆိုက်လုတ်နေစေဖြစ်နေတဲ့အခြေမှတစ်ဖက်မှာလည်း၅ရောက်လူစားလဲကွင်းရဖို့ကိုလုတ်နေတယ်။ဒါပေမဲ့ပရီးမီးယားလိဂ်ကအသင်းငယ်တွေအားလုံးကတော့၅ရောက်လူစားလဲကွင်းရမှာကအသင်းကြီးတွေအတွက် advantage ဖြစ်ပြီးတော့အသင်းငယ်တွေအတွက်သိသိထူးခြားမှုမရှိတဲ့ကြောင့်အသင်းငယ်တွေအားလုံးကတော့လက်မခံဘူး။ဆိုတော့ကလော့အနေနဲ့တော့လက်ရှိမှာပရီးမီးယားလိဂ်တာဝန်ရှိသူတွေကိုတောင်းဆိုမှုပြုလုပ်ထားပေ premier league ซีเมียนทุกคู่โฉ่ชาท่าละสิงตะนี่ทีๆตัวก็ท่าได้ตั่วจาวนอกยาดีมากถ้าป้องเล่นได้เหมือนสิได้แม้คล็อกก็แซไตคู่ต้านสู้นี่ล่ะเลยဖြစ်ပါတယ်ဒီခါอาร์เซနယ်เต็งရဲ့နီးပြမီခေအာတီတာကတော့လက်ရှိမှာဟိုဒီကယူရိုပါလိပွဲဖြီရပီဗီယနာနဲ့ကစားခဲ့တဲ့ပွဲမှာသူရဲ့တိုက်စင်မှုလက်ကစားကိုနံပါတ်30ရူมาတုံးทွားတယ်ဆိုတော့လက်ကစားကအဲ့ပွဲမှာမစိုးဘူးကစားပုံလေးကောင်းနေသူကိုယ်တိုင်လည်းဂိုးသွင်းနေနောက်ထပ်လဲဘောလုံးဆင်းပြည့်တဲ့အခါမှာဒီညမှာအာဝန်နိုင်ပွဲရှိတော့နောက်ပိုင်းပွဲတင်မှာလက်ကစားကိုနံပါတ် စေးရူနီယာမှာထာပြီးတုံးဖို့စဉ်စားထားတယ်လို့အာတီတာကဆိုနေတာပါအဲ့ဘက်မှာတော့လာဂက်ဆက်ကသူ့ရဲ့ရှစ်ပွဲဆက်ဂိုးပေါက်ပြောင်းနေမှုကိုအဆုံးသတ်ပြီးတော့ဂိုက်30အကွာကနေအာဆင်နယ်တို့နဲ့ဥဆောင်ဂိုးကိုတွင်းခဲ့တာပါအာဆင်နယ်ဟာတစ်ချိန်တည်းမှာပဲသူ့တို့ရဲ့နောက်ခံကစားသမားလေးဝီလျံဆလီဘာကိုအနှားချဖို့လုပ်နေပြီးဆိုတော့သူ့ကိုခေါ်ချင်တဲ့ကလပ်တွေကသူ့ကိုစားပြီးတော့ရှာဖွေနေပြီးကန်လာမှုတွေကိုလည်းလက်ခံသွားမယ်လို့ဆိုထားတယ် Premier League ကလပ်တင်းတချို့ ਨੇ သူရဲ့ကလပ်ဟောင်းစိတ်အတီးရအပြင်ပြင်သစ်ကလပ် Nice ကလည်းခေါ်진တယ်ဒါပေမဲ့ Nice က Nice ပြ Patrick Vieira ထုတ်ထယ်ခံလိုက်ရတဲ့အတွက် William Silva ရဲ့အပြောင်းအရွှေ့ကပြပြပြတော့ဖြစ်သွားတယ်။ဒါပေမဲ့ Arsenal အသင်းအနေနဲ့ William Silva ကိုအငှားချဖို့ကြိုးပမ်းနေကြောင်းနဲ့သူ့ကိုခေါ်진တဲ့ကလပ်တွေကိုခြာသွွားပေးမယ်လို့ဆိုပါတယ် Premier League ကိုပြောင်းဖို့စဉ်းစားနေတဲ့ Nice ပြတယောက်ရှိပါတယ်။ဒါကတော့ Juventus က Nice ပြဟောင်း Mass Allegri ပါ။ Juventus အသင်းကနေ top 4ရခဲ့ပြီးတဲ့ကအသင်းလက်မှတ်ဖြစ်နေတဲ့ Mass Allegri ကို Premier ဒီကမန်ချက်စတာယူနိုက်တက်အပါအဝင်ထိပ်တန်းကလပ်တွေကစိတ်ဝင်စားနေတယ်။မက်စ်အယ်ဂရီကိုတိုင်ကပရီးမီးယားလိဂ်ကိုတူပြောင်းဖို့စိတ်ဝင်စားကြောင်းပရီးမီးယားလိဂ်ဂျော့ဘ်ကိုတူစိတ်ဝင်စားတယ်လို့ဆိုထားတယ်။သူကိုတိုင်ကလည်းအင်္ဂလိပ်စကားကိုတေးချာပြင်ဆင်လေ့ကျင့်နေတယ်လို့ဆိုထားတယ်။ဆိုတော့အစောပိုင်းတုန်းကတော့မန်ချက်စတာယူနိုက်တက်က Maurizio Pochettino နဲ know, ့အ so တ so like ူ Manchester United ကိုသူရဲ့နီးပြားဖြည့်ရထားသူလို့တစ်ဖက်မှာလည်း Arsenal ရဲ့နီးပြားယာဒူးမှာ Manchester United တယောက်လဲသတင်းတွေထွက်နေတယ်လို့ဖော်ပြထားပါတယ်။ Manchester United ကတော့ပြင်သစ်ကလပ် Lens က Queen Legrama ကိုခေါ်မ၀င်းကိုခေါ်ချင်တဲ့ဒီအသက်18နှစ်ကျော်18ပဲရှိတဲ့ဒီဈာမလီကာပြီးခဲ့တဲ့ရပိုင်းကမှ Garibey ရဲ့အေဂျင့်ဖြစ်သူကိုသူရဲ့အေဂျင့်အဖြစ်ပြောင်းလဲတတ်မှတ်လိုက်တယ်။စောပိုင်းတုန်းကတော့သူက different agent ကနေ Garibey agent ကိုပြောင်းပြီးတော့ Premier League ကိုသူပြောင်းဖို့လုပ်နေတယ်။18နှစ်ွယ်ရှိတဲ့ခမာဝင်းက ဒီ ரியல் မအတွက်လာလေခေါ်ခြင်းပဲမန်ချက်စတာယူနိုက်တက်ကအရာခေါ်ယူဖို့ကြိုးပမ်းနေတဲ့ကြောင့်နဲ့ပြိုင်ဘက်ကလပ်တွေကိုကြောပြီးတော့ခေါ်ယူနိုင်လိမ့်မယ်လို့ဆိုပါတယ်ယူနိုက်တက်ဟာတခြားချိန်ထဲမှာပဲလက်စတာစီးတီးရဲ့တောင်းမကစားမဟာဘီဘန့်စ်ကိုလဲခေါ်ခြင်းနဲ့၂၂နှစ်ရွယ်ရှိတဲ့အင်္ဂလန်ကစားမဟာဒီနေ့ရာသီမှာလက်စတာအတွက်တိုးတိုးကိုခြေစွမ်းပြနေသူလို့လက်စတာရဲ့မရှိမဖြစ်ကစားမတစ်ယောက်ဆိုတော့ဟာဘီဘန့်စ်ကိုလက်စတာကနေခေါ်ဖို့အတွက်မန်ချက်စတာယူနိုက်တက်ကစပြီးချင်းကပ်မှုတွေပြုလုပ်ထားတယ်အင်္ဂလန်ကစားမကတော့ သူရဲ့ကစားမပွားနောက်ထပ်တစီမြင့်မို့အတင်းကြီးတဲ့တဲ့ကိုသူပြောင်းရွှေ့ဖို့ စင်စားထားတယ်ဆိုတဲ့အကြောင်းလေးဖော်ပြထားတာပါဒီကမန်ချက်စတာစီးတီးကတ ார்க က်ထားခဲ့တဲ့ ISK အာဂျင်တီးနားတောင်းမန်ကစားမားဌက်ကလီယာဖီဂိုကတော့တက်တန်တိုးစာချုပ်ချုပ်ဆိုလိုက်ပြီဖြစ်ပါတယ်28နှစ်ရရှိတဲ့အာဂျင်တီးနားဘယ်နောက်ခံလူဟာ IS နဲ့2023ခုနှစ်ထီစာချုပ်တည်ချုပ်ဆိုခဲ့တာပါစောဘိုင်တော့ကတော့စီတီးကနွေရာတီမာသူ့ကိုမရခဲ့ပေမဲ့စောင်းရာတီကာလာမှာအရာခေါ်ယူဖို့ကြိုးပမ်းခဲ့တယ် IS ကလည်းယူရိုသန်းနဲ့5သန်းနဲ့သန်း300ချားရရင်ရောင်းမယ်လို့ဆိုထားပေမဲ့နောက်ဆုံးမှာတော့သူကိုယ်တိုင်အသင်းမှာဆက်နေဖို့ ဆုံးဖြတ်ခဲ့ပေတော့2023နှစ်တီတပ်နှစ်တက်တန်ဒိုစာချုပ်ချုပ်ဆိုခဲ့တာပါမာစီလီရဲ့အတင်ကောင်းဆောင်ဖနန်ဒီညူကတော့ယာဒီကူမာအသင်းကထွက်တော်မဲ့သူ့ရဲ့စာချုပ်ကလည်းယာဒီကူမာကိုယ်မဲ့ကလတ်တင်းကသူ့ကိုစာချုပ်တိချုပ်ဖို့မရှိတော့သူ့ကိုယ်တိုင်ကလည်းအသင်းပြောင်းရွှေ့ဖို့စဉ်းစားနေတယ်မန်ချက်စတာစီးတီးမှာပွဲပေါင်း320ခန့်ကစားပြီး23ဂိုးသွင်းထားတဲ့ဖနန်ဒီညူဟာပရီးမီးယားလိဆူပလာ3ဂိုးပါဝင်ဖလား6ခုရထားတယ်စီတီးအတွက်ဒဂိတ်ကိုအေးပါသူဖြစ်ခဲ့ပြီးလက်ရှိမှာတော့မေဂျာလိကလတ် မှာမိုးသူရဲ့ Brazil နိုင်ငံကိုပြန်ပြီးတော့တင်းပြောင်းရွှေ့ပွဲရှိရလို့ပေါ်ပြပါတယ်။ City ဘက်ကတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာပြေးပေးထားတယ်လို့ဆိုတာပါ။ PSG အသင်းနဲ့ Inter Milan တို့ဟာပြီးခဲ့တဲ့မျိုးရတီဈေးကွက်တုန်းကသူတို့ရဲ့ကစားသမား၂ယောက်ဖြစ်တဲ့ Brozovic နဲ့တစ်ဖက်က Paredes တို့၂ယောက်ကိုအလေးနဲ့လုတ်ပူလုတ်ခဲ့တယ်။ PSG ကသူတို့ရဲ့ Argentina တွင်လေလူ Paredes ကို Inter Milan ရဲ့ Croatia တွင်လေကစားသမား Brozovic နဲ့လဲပူလုတ်ခဲ့တာ။အားလုံးကသဘောတူညီခဲ့ပြီးမှနောက်ဆုံးအစီအယောင်မှာပြက်ပြယ်သွားခဲ့တဲ့ဒီအပြောင်းအရွှေ့ကို ဆောင်ရသည်မှာကြောပြောင်းလဲဖြစ်လာဖို့ရှိတယ်လို့သတင်းတွေမှာဖော်ပြထားတယ်။လက်ရှိမှာတော့ La Gazzetta dello Sport သတင်းစာရဲ့အဆိုအရ BSG ရော Inter ကရောအဲ့ဒီအပြောင်းအရွှေ့ကိုဆက်ပြီးစိတ်ဝင်စားစေဖြစ်တယ်လို့ဆိုပါရတယ်။ဒါက Tottenham Host Park ရဲ့နီးပြအဂျိုစေဘွန်ဂျိုကတော့မြောက် London Derby ဘက်မှာပေးသက်တည်ပေါဝင်권ရတဲ့အတွက်ကြောင့်ကျူးဆိုပါတယ်လို့ဆိုခဲ့ပေမဲ့တို့အနေနဲ့ဘေဒော့အခါမှာပေးသက်အပြည့်အဝရရှိလာမလဲဆိုတာကိုတို့မျှော်လင့်နေစေဖြစ်တယ်။လက်ရှိမှာတော့ Premier League ပွဲစဉ်တွေမှာပေးသက်တွေကိုဒီတစ်ပတ်စနေနေ့ကစပြီးတော့ လက်ခံတွင်ရရတယ်ဆိုတော့ပေးတဲ့2000ကိုလန်တဲ့မြို့ကလပ်တွေနဲ့ဒီလီဗာပူးကမာဆေးဆိုင်ကလပ်တွေနောက်တစ်ခုကဆော့ဂိုးစ်ကဆောင်တန်တို့ဘရိုက်တန်တို့ကအရှင်နေဖြစ်လက်ခံတွင်ရပြီတော့ပေးတဲ့2000အထိရတယ်ဆိုတော့တော့တန်ရဲ့နီးပြကိုယ်နိုင်ငံကဥရောပမှာဆိုရင်30ရာခိုင်နှုန်းအထိပေးတဲ့ဝင်ခွင့်ရတဲ့အတွက်ပရီးမီးယားလိဂ်မှာလည်းဒီလိုမျိုးထပ်ပြီးတိုးမြင့်လိမ့်မယ်လို့သူကတော့မျှော်လင့်လေးရှိနေတာပါဒီကစပါအသင်းကတော့ မော်ညိုအနေနဲ့ဒီနေ့ရက်သေးမှာသူတို့အနေနဲ့ပရီးမီးယားလိချန်ပီယံဆုဖလားကိုရဖို့ပြတ်မတ်ထားတာထက်သူတို့အတင်းကဆုဖလားတစ်ခုခုကိုသာရဖို့သာအဓိကလိုရှိတယ်လို့ဆိုထားပါတယ်။မော်ညိုရဲ့အတင်းကလတ်ရှိမှာအကောင်းဆုံးပုံစံနဲ့ဇယားထိပ်မှဦးဆောင်နေတဲ့အကောင်းဆုံးခြေစွမ်းများကိုပိုင်ဆိုင်ထားပေမဲ့ဒါအတင်းကဝေကွာနေတဲ့ဆုဖလားတွေကိုသာရဖို့အဓိကပြတ်မတ်ထားတယ်လို့ဆိုတာပါ။တော်တန်န်က2008ခုနှစ်မှာဒီဝန်ဒီရော်မို့စ်နဲ့အတူသူတို့ကလီဖလားနောက်ဆုံးရခဲ့ပြီးတော့သူတို့အနေနဲ့ဆုဖလားမရတာ12နှစ်ကျော်စော သုံးနှစ်ထည့်ရှိတော့မယ်ဆိုတော့မော်ရီညိုနေနဲ့ပထမဆုံးစုဖလားကိုရရှိနိုင်ဖို့ပြင်ပတ်ထားနေတယ်လို့ဆိုတာပါဒါရီကတော့စေဝင်စားကြညာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပြတာပါအခုလိုမျိုးစေဝင်စားကြအားကစားသတင်းတွေကိုနားဆီကြည့်တဲ့ကြည့်ရှုနေတော့ UK Matchday Facebook နဲ့ YouTube Channel ကို Follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်တယ်နော်